လာတယ်မှာတော့ဒါဘုဒ္ဓဆီချန်နဲ့အလုပ်လုပ်တယ်။အဲပြီးရင်အတိမတ်ဇာမနာလမ်းကြောင်းလေးကြည့်ရအောင်နော်။ဒီဘုဒ္ဓဆီချန်နဲ့ပြီးရင်ကျွန်တော်ဒုနာတွေအရေးပေါ်ဒုနာတွေတယ်ပေါ့နော်။ဒါမျိုးကြီးတော့အခုဒီနေ့ကတော့ဒီမှာဘုဒ္ဓဆီချန်ကိုသွားအောင်နော်။အဲကျွန်တော်အရင်ရက်တည်းကဆိုလည်းဝေဘာကြီးတောင်းလာသေးရောဘုနာကလာသေးရောဥစဉ်သေးရောဒါမျိုးကြီးတော့ပြီးရင်ဟိုရက်ွက်တည်းကလည်းကျွန်တော်တို့အကြောင်းကြားတဲ့လက်ခံရပါဆိုရင်ကျွန်တော်သွားပြီးတော့ဒါရက်ကွက်လိုက်ပါတော့။ဟောလမ်းရင်ကျူးကျူးလေးများတဲ့နေရာတွေဒါမျိုးတွေဆိုတော့ဟိုသွားပြီးတော့ဖျန်းတယ်ပေါ့လူသားလူလာများတဲ့နေရာလေးပေါ့နော်။အဲ့ဒါလည်းဖျန်းပြီးတယ်အဲ့ဒါကိုပြန်တော့ကောက်ဖျန်းတယ်ပေါ့နော်လူကြည့်ကြတော့အဲဒီခင်မင်ကတော့တနည်းရှိခင်မင်တော့လည်းဒါမျိုးမျိုးရတယ်အဲ့ဒါအခုဆိုလည်းဒီကပြေးပါတော့တော့လူလူပဲကျွန်တော်တို့ကဒီဘွဲ့ရဆိုရင်အိမ်မပြန်ကြတော့ဒီမှာပဲနေကြတာပေါ့နော်။ဟိုအဓိကလည်းဟိုကိုမိသားစုအတွက်ပေါ့ကိုကိုရိုင်းအတွက်ပေါ့စိတ်ပြောင်းဆိုပြီးတော့ဒီမှာပဲနေကြဒီမှာပဲနေရဲမနေ့ကမိုးလေးထွက်တယ်အညာပြောင်းရောက်ဒီမှာပဲအိတ်ကြဟိုအိမ်မပြန်ရတော့ဘူးကျွန်တော်တို့ကအိမ်ပြန်လို့တော့အိမ်မှာလည်းမိသားစုနဲ့တူမနေဘူးသက်သက်ပြဲနေတယ်ပေါ့နော်လူမျိုးစုံတွေလည်းဒါမှလည်းကိုကိုလည်းစိတ်ပြေလို့ကိုမိသားစုတွေလည်းဖြစ်တယ်ကျွန်တော်တို့ကအဓိကတော့အရင်နေ့က writer လုပ်ပေါ့အားအားရှင်က writer လုပ်တယ်ဒီအတင်းမှာအမြဲလိုလာပြီးတော့ရှင်တဲ့အားရက်လေးလာလို့ရှင်တယ်အခုလည်းရှင်တင်ရအားနေပြီးတော့ဒီနေ့လေးရပါတော့ဒီမှာပဲအတင်းမှာပဲဟိုရန်နေပါတော့ရန်နေဆိုတော့ဒီချိန်မှာကျွန်တော်တို့ကမောက်ဆောင်လို့မရဘူးဘာလို့လဲဆိုတော့ဒါအများကျွန်တော်တို့က writer ဆိုတော့အများရဲ့လိုအပ်တဲ့အရာတွေအများအတွက်ဟိုအများသူလိုအပ်နေတဲ့အချိန်မှာတော့ပူရမှာလေဒီချိန်မှာကျွန်တော်မောက်ဆောင်လို့မရဘူးကျွန်တော်တို့ပို့ပြီးတော့ပို့လို့အောင်ဆိုင်ဦးပါတယ်အဲ့ဒါလည်းဟိုဒါနေတိုင်းလိုလိုပဲဆိုတော့အများမပြတ်ဘူးမှာတော့တောက်လို့ကျင်းတော့ပဲဒါဟိုဒီဓာတ်လမ်းကြောင်းညိုက်တယ်ဒါဥမာလည်းဒီလက်တော်ကြီးကိုရောက်ပြီးလဲရှိတယ်အဲလမ်းကြောင်းလိုက်တယ်အပြင်ဖြည့်ဖြန်းတယ်အဲကျွန်တော်ပြည်တန်တရားလူတော်ကိုဒီနာသာလို့ဆယ်တဲ့ကျွန်တော်အခွက်လည်းရှိတယ်ကားဆိုလည်းပြည်တန်ဝင်လာအဲကားနဲ့ပြည်တန်ဝင်လာတယ်ဒါလည်းရှိတယ်တဲ့ဘက်မှာဘုဒ္ဓဆေတောင်းကြညပြီးဘုဒ္ဓဆေများလိုက်နဲ့ဆန်းတရားဖြစ်ပါတယ်။ဒုတိယပါရင်တကြည်ရုံနဲ့ကလေးငယ်များကိုလုံလုံသောနေရာများတွင်ထားလို့ကြပါရဲ့နှင့်သာသာဘုရားများရေဒီယိုများကိုလုံလုံသောဖုံးထားလို့ကြပါရဲ့မြစ်တာရက်ခံပန်ကြပါရစေ။ဘုဆက်သွာမာဒါလုံးဝလုံးဝမကောင်းပါကိုဗစ် -19 ဟာကေချောက်ဆရာမောင်မီလေးနေတဲ့ရောက်တော့ကြည့်ရည်ဒီသားဆိုရောကိုဗစ် -19 ကိုရောဘာကကုသမှုတွေကာကွယ်ရေးတော့နိုင်ငံတကာမှာရန်ကုန်တိတောက်ပြီးတက်တဲ့ဘက်မှာဘုဒ္ဓဆေးဆွမ်းဆဲကြီးများဖြင့်ဘုဒ္ဓဆေးများလိုက်လိုက်ဆွမ်းကြရဖြစ်ပါတယ်ဆိုဖြစ်ပါရင်တကြည်ရုံများနဲ့ကလေးငယ်များကိုလုံခြုံသောနေရာများတွင်ထားရကြပါရန်နှင့်ရေဒီယိုများသတ်သတ်ဝေယျများကိုလုံခြုံသောပေါ်ထားရကြပါရန်မိတ္တရက်ခံပန်ကြပါခင်ဗျာဒီကတော့ပင်လုံဒီက over 1-2ပေါ့နော်ဒီပင်လုံရဘက်ကိုဒီနေ့လိုက်ခင်းတာဆိုနှစ်ဖက်လုံးပေါ့အာနောက်ထပ်လည်းရှိတယ်ညနေဆိုရင်တော့အင်းစိန်သေးရောတော့အင်းစိန်သေးရောတော့တော့ပြောမဆိုရင်ဒီကဖျန်းခြင်းအဖြစ်တော့လမ်းဘက်မှာရှိနေတယ်လမ်းဘက်မှာရှိနေတယ်ဒီဘုံဘွားကြီးရှိမှဆိုတာသိသွားပြီပေါ့နော်အဲ့ဒါလည်းသိုးသွက်လည်းပို့ပြီးတော့
အစိတ်ထားရမယ်လို့လုံးဝလည်းရှိမယ်လို့ပြောတာ။ဒါကကိုယ်ကဆေးနံပါတ်လေးကတော့ပြောရမယ်။ဆိုဒီယမ်ဟိုက်ဒရိုကလိုရိုက်ပေါ့နော်။အဲ့ဒါတော့အသင်းကိုပဲနိုင်ဘူးညီမသိရန်ကုန်ကိုပဲဒီပေါ့နော်။ရက်ခွက်ဆိုလို့ရက်ခွက်အုပ်ချုပ်ရုံပေါ့။တာဝန်ကတော့ဟိုတရားကနေလို့လာပြီးစတင်မယ်ဆိုတော့အဲ့လိုပဲရက်ပဲရမယ်။ရရက်ကလာဖြတ်ပြီးပါတော့။ဟုတ်ကဲ့ပါ။အားလုံးပဲအိမ်ဝင်နေကြပါ။အကျဉ်းချုပ်ပါလေ။12